ကျွန်တော်တို့ရဲ့ artistry ပကြီးအမှုပညာဆိုင်ရာ channel ကနေဆရာကြီးများရဲ့ပညာရပ်ဆိုင်ရာဟောပြောမှုများနဲ့ဗဟုသုတရပွဲများစွာကိုအမြဲတင်ဆက်ပေးသွားမှာမို့ကြည့်ရှုလေ့လာနိုင်မှု channel လေးကို subscribe လုပ်ပေးခြင်းဖြင့်အားပေးကူညီကြပါဦးခင်ဗျာမင်္ဂလာပါခင်ဗျာ artistry ကနေကြိုဆိုပါရစေဒီကနေ့တော့ပကြီးလောကအတွင်းမှာပြောဆိုနေကြတယ်ပကြီးချစ်သူတွေလည်းကြားဘူးနာဝရှိနေကြတယ်ပကြီးပညာသင်ကျောင်းတွေမှာလည်းသင်ယုံညွန်းနှမ်းမှာထည့်သွင်းသင်ကြားပေးနေတဲ့အကြောင်းအရာတစ်ခုကိုပြောပြချင်ပါတယ်အဲ့ဒီအကြောင်းအရာတစ်ခုကတော့ရသပကြီးနဲ့လုပ်ငန်းပကြီးလို့ခေါ်တဲ့ fine art နဲ့ commercial art အကြောင်းပါ fine art လို့ခေါ်တဲ့ရသပကြီးနဲ့ commercial art လို့ပြောဆိုနေကြတဲ့လုပ်ငန်းပကြီးရဲ့ကွဲပြားခြားနားတဲ့အယူဆတွေရှိတဲ့ပကြီးအမှုပညာအကြောင်းပါရေးသားခဲ့တဲ့သူကတော့ဆရာကြီးဦးကျော်လေးပါခင်ဗျာဒီအကြောင်းအရာနဲ့ပတ်သက်ပြီးပကြီးအမှုပညာလောကအတွင်းမှာခေါ်ပေါ်သုံးဆွဲနေကြတာမို့သိစေချင်တာကြောင့်ပြောပြပေးချင်တာပါ fine art ဆိုတာအများကသိကြတဲ့အတိုင်းတဘာဝကိုလေ့လာပြီးအဲ့ဒီကနေတွေ့ရှိချက်ကိုပကြီးဆရာရဲ့ခံစားချက်ပေါင်းစပ်ပြီးခဲရေးစေးစီစေးနဲ့ acrylic pastel အစရှိတဲ့ medium တွေနဲ့ပေါင်းစပ်ဖော်ပြတဲ့ပညာရဲ့အမျိုးအစားပါအဲ့ဒီလိုဖော်ထုတ်တဲ့နေရာမှာပကြီးဆရာအနေနဲ့ဘာအကြောင်းအရာမှမပါဝင်ပါဘူးဆိုလိုတာကငွေရေးကြေးရေးကိစ္စအဲ့ဒီပကြီးကရောင်းရရေးလူကြိုက်များဖို့အရေးအစရှိတဲ့ရည်ရွယ်ချက်တွေမပါပါဘူးသူ့ရဲ့ရင်တွင်းကဖြစ်ပေါ်ခံစားတွေ့ရှိချက်တွေကိုတင်စားပြီးရေးချစ်ချင်မှုဖော်ထုတ်ပြသတဲ့အတတ်ပညာတစ်ခုရဲ့ပါတချို့ကတော့ art for artists အနုပညာသည်အနုပညာသမားအတွက် art for art's sake အနုပညာသည်အနုပညာအတွက်ဆိုပြီးကြွေးကြော်ရေးဆွဲနေကြပါတယ်တချို့ကတော့အနုပညာသည်ပြည်သူအတွက် art for people ဆိုပြီးပြည်သူဘဝကိုတရုပ်ဖော်ကားရေးဆွဲတင်ဆက်နေကြပါတယ်art for art's sake အနုပညာသည်အနုပညာအတွက်ဆိုတဲ့အဆိုကိုမကြိုက်နှစ်သက်တဲ့သူတွေလည်းရှိနေကြပါတယ်။ဘာလို့လဲဆိုတော့သူရဲ့နယ်ပယ်ချင်းမြောက်မှုလူအများကနားမလည်နိုင်မှုနဲ့ပြည်သူတို့ရဲ့ဘဝမှန်ကိုသရုပ်ဖော်မှုကမထီရောက်နိုင်တာတွေကြောင့်ပါခဲ့တယ်လို့အခြားတစ်ဖက်ကလည်းလူကိုယ်ကောင်းဆောင်မှုကြောင့်မနစ်သက်ကြခြင်းလို့ဆိုနိုင်ပါတယ်။အဲဒါကြောင့် art for people လို့ဆိုတဲ့အနုပညာသည်ပြည်သူအတွက်ဆိုတဲ့သရုပ်မှန်ရင်းနှီးrealism ကိုသာလက်ခံအားပေးနေကြပါတယ်ဒီနည်းကတဘာဝကိုတရုတ်တရံမပြတ်စေပဲအဲ့ဒီအပေါ်တင်စားရေးချယ်နေဖြစ်ပြီးအဲ့ဒီနည်းနဲ့ရေးဆွဲထားတဲ့ပကြီးကားကိုပကြီးဆရာတဦးတယောက်တည်းကပဲအနုပညာရသကိုခန်းစားနိုင်တာမျိုးမဟုတ်ပဲကြည့်ရှုသူတိုင်းကနားလည်ခန်းစားနိုင်တာမို့လက်ခံအားပေးပြီး art for people လို့ဆိုကြတာပါဘလို့ပဲအနုပညာနဲ့ပတ်သက်ပြီးအယူအဆဝါဒသဘောတရားတွေကွဲလွဲနေပါစေအနုပညာကိုဖန်တီးတင်ဆက်သူ artist တွေကို fine artists ရသပကြီးဆရာတွေလို့ခေါ်ကြပါတယ် commercial art လို့ခေါ်တဲ့စီးပွားရေးလုပ်ငန်းမကြီးလို့ဆိုရတာကပကြီးဆရာဟာစီးပွားရေးလုပ်ငန်းနယ်ပယ်တွေထဲမှာလုပ်ငန်းအနှံသူတို့ရဲ့အလိုကျရွေးချယ်ပေးရတာမှုရဲ့စီးပွားရေးလုပ်ငန်းနဲ့သက်ဆိုင်နေတဲ့ကိစ္စရပ်တွေဥပမာ magazine သရုပ်ပေါ် signboard logo ကြော်ညာ poster စတဲ့အလုပ်နဲ့ပတ်သက်ဆက်နွယ်နေတဲ့ပကြီးအမျိုးအစားကိုခေါ်တာပါအဲ့ဒီလုပ်ငန်းလုပ်ကိုင်နေတဲ့ပကြီးဆရာကိုလည်း commercial artist လို့ဆိုကြပါတယ်အဲ့ဒီနှစ်ခုရဲ့ခြားနားချက်ကွာခြားချက်ကရောဘာများဖြစ်နိုင်မလဲအဲ့ဒီ fine and commercial art မှာ fine artist တယောက်အနေနဲ့ကိုယ့်ရဲ့ခံစားချက်အရာကိုယ်သဘောကိုယ်စိတ်ကြရေးဆွဲနိုင်ပြီးတော့ commercial artist မှာတော့စီးပွားရေးအရာလုပ်ငန်းအနှံသူတို့ရဲ့အကြိုက်နဲ့ကိုယ့်အကြိုက်ပေါင်းစပ်ပြီးရေးဆွဲရတာမျိုးမို့စိတ်ခံစားချက်အရာကွာခြားပါလေနောက်ပြီး fine art မှာကိုရေးဆွဲတာကိုကိုပဲကြိုက်ပြီးတခြားသူမကြိုက်လည်းကိစ္စမရှိအကြောင်းထူးလည်းမရှိနိုင်ပါဘူးပကြီးဆရာအတွက်ထိခိုက်မှုမရှိလို့ဆိုရပါမယ် commercial art မှာတော့အလိုမဟုတ်ပါဘူးလုပ်ငန်းအနှံသူကြိုက်ဖို့လိုသလိုမြင်ရသူကလည်း
သိမြင်လက်ခံပြီးနှစ်ချိုက်မှုရှိဖို့လိုပါလိမ့်မယ်ပညာရပ်ဆိုင်ရာသဘောတရားတချို့နဲ့အတတ်ပညာပိုင်းဆိုင်ရာမှာသဘောတရားချင်းကတော့ fine art နဲ့ commercial art မကွာခြားပါဘူးဒါပေမဲ့အယောင်အသွေးအယူအဆအထားအသူစတာတွေကိုလူတွေကြိုက်အောင်လုပ်ဆောင်ရတာလူတိုင်းအလွယ်တကူထင်ထင်ရှားရှားသိမြင်နိုင်ဖို့ဆောင်ရွက်လုပ်ကိုင်ရတာတွေကတော့ခြားနားနေပါလေဒီနေ့ခေတ်မှာစီးပွားရေးလုပ်ငန်းတွေစုံလင်လာတာမို့ commercial art ရဲ့နေပယ်ကလည်းကျေဝန်းလာပြီးအမျိုးအစားများစွာရှိနေတယ်လို့ဆိုရမှာပါပဲဒီအကြောင်းအရာလေးကဆရာကြီးဦးကျော်လေး1969ခုနှစ် January လ23ရက်နေ့ကလေးကရေးသားခဲ့တာပါဒါပေမဲ့ဒီနေ့ဒီချိန်ထိပကြီးအနုပညာလောကမှာဒီယူဆကိုလက်ခံမှုရှိသလိုသဘောထားကွဲလွဲမှုတွေလည်းရှိနေနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်ဒီအသုံးလုံးလေးရဲ့အဓိပ္ပာယ်ကိုသိရှိစေဖို့အတွက် artistry ကနေတင်ဆက်ပေးချင်ပါခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက် artistry ကနေကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တင်ပြခဲ့တဲ့ဗီဒီယိုမှာမိတ်ဆွေတို့အတွက်ခေါင်းထဲမှာတစ်ခုခုရသွားခဲ့မယ်ဆိုရင်ဗီဒီယိုလေးကို like ကလေးပေးခဲ့လို့ရပါတယ်ခင်ဗျာ subscribe မလုပ်ရသေးရင်လည်း subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေမင်္ဂလာရှိတဲ့နေ့လေးဖြစ်ပါစေလို့ဆုတောင်းရင်းနောက်ထပ်ဗီဒီယိုများမှာပြန်လည်တွေ့ဆုံကြပါစို့